အားလုံးပဲမင်္ဂလာပါရှင်။ဖုန်းကောင်ဂျပန်ဆိုတဲ့ချလိနဲ့ဖြောပြီးကျွန်မတို့ရှင်နာဆင်ပေးပါ။Chalu
ကျေးဇူးတင်ပါတယ်ရှင်။